မျိုးသမီးတိုင်းရဲ့နေရတိုင်းလှပဖို့အတွက်ရှင်မဖက်ရှင်ရဲ့အင်းလေးချီပောင်းသားနဲ့ဇင်းမဲ့လေးတွေကိုဝတ်ဆင်ပြီးရုံချစ်ချက်အပြည့်နဲ့ဖွဲလက်တင်တဲ့လှသွေးကြနိုင်ပြီနော်ရှင်မဖက်ရှင်အခုမင်္ဂလာပါရှင်မင်္ဂလာပါဒီကဘာကိုမတွေ့ရလဲကြာရေပေါ့နော်ဟုတ်အရင်ဆုံးပေါ့ဒီကနေပြိတ္တောက်တစ်ခုပြောပါဆိုရင်ဗာပြောချင်တယ်ပေါ့ပြန်မလာဖြစ်တာတော့ဒါကိုဗစ်ကြောင့်ဆိုတော့ပူဆိုးရမယ်ချင်တယ်ဟုတ်ပြန်လာချင်တာပေါ့လေအခုလေရင်နေမှမရှိတာပြီးတော့လေဒီမှာပြောလဲခုအကုန်လုံးလော့ဒေါင်းဘာမှဘာစီးပွားရေးမလုပ်လို့မရအကုန်လုံးပိတ်ထားဆိုတော့ဘာလို့မလဲတော့အဲ့တော့အကုန်လုံးပြန်ဖွင့်ပါပဲပြန်လာပြန်ပါဟုတ်ကဲ့ဟုတ်ဒီကဲနှစ်ပိုင်းခြားပေါ့နော်ဒါထွက်သွားတယ်တော်တော်ကြာပြီပေါ့နော်ဒါနှစ်ပိုင်းခြားရတော်တော်လည်းပြန်မလာဖြစ်ဘူးဆိုတော့လေဘယ်တော့မှမြန်မာပြည်ကိုပြန်လာမယ်လို့အတွေးနဲ့သွားရတယ်ဒါမှမဟုတ်လို့ရှိရင်မရည်ရွယ်ပဲနဲ့ပြန်မလာဖြစ်ရတယ်ဖြစ်နေရတာပေါ့ဟုတ်မရည်ရွယ်ပဲနဲ့ဖြစ်သွားအမှန်ဒီနေ့တည်းပြန်လာမလို့အာအဲ့လိုပဲအကြောင်းအကျောင်းမြန်မာသားနဲ့ကြိုင်းကြိုင်းကြိုင်းနဲ့အခုဆို3နှစ်တောင်ပြီတော့မှပြန်မလာဖြစ်တာဟုတ်ကဲ့ပါဟုတ်ဒါအခုထွက်သွားတဲ့အချိန်မှာပေါ့နော်ဒီအခုရဲ့ဒါပေါ့နော်ဒီအကြောင်းအရာလေးအခုဖော်ပြရင်းနဲ့အဲတချို့ကြတော့ဘယ်လိုပြောလဲဆိုတော့လက်ရှိမှာအခုရဲ့အခြေကိုအားကြားကြတယ်ပေါ့နော်သဘောကျကြတယ်အဲ့တော့ဘယ်လိုမျိုးပြောချင်တာရှိမလဲဝေဖန်မှုရှိခဲ့တဲ့အချိန်ဆိုပေမဲ့တချို့ကြတော့အခုအချိန်မှာအားကြားသွားတဲ့ပုံစံဖြစ်နေရပေါ့နော်အဲ့လိုမျိုး main key လည်းဖြစ်တဲ့အချို့အကုန်လုံးပေါ့နော် main key ဆိုတော့အားကြားတယ်ပေါ့နော်အဲ့တော့ဘယ်လိုပြောချင်တာရှိမလဲrelationship ကတော့လူတိုင်းကတော့နှစ်တွေကြာကြီးဟိုရာသပတ်လုံးမပြောပြီမယ်လေအကြာကြီးပေါ့နော်ဟောပေါင်းကျင်တာပေါ့လူတိုင်းလည်းအဲ့လိုဟိုဝါစငါနှစ်နှစ်20တိမလားဟိုစင်တူရွှေတူငွေတူအဲ့လိုမျိုးနှစ်ရတုပေါင်းမြောက်များဆိုတာလူတိုင်းကတော့ဖန်တီးကျင်တာပေါ့လေကျွန်တော်လည်းအဲ့လိုပဲလူသားတဲ့လူသားပဲကျွန်တော်လည်းအမှားမတင်ဘူးကျွန်တော်ဒီရဲ့ perfect မဟုတ်ဘူးပေါ့နော်သူလည်းအဲ့လိုပဲသူလည်း perfect မဟုတ်ကျွန်တော်တို့ညောင်လည်းတကြက်ကြက်ပါပဲဟိုချောမွေ့နေရတော့မဟုတ်ဘူးဒါပေမဲ့လည်းအခုတဖြည်းဖြည်းနဲ့တော့ကျွန်တော်ဒီနှစ်ဒီလပေါ့ဒီလ29ဆို3နှစ်ပြည့်ပြီကျွန်တော် relationship တက်တန်းပေါ့နော်အခုတော့တဖြည်းနဲ့ဘယ်လိုဖြစ်လဲဆိုတော့ကြာတော့တကယ်ချင်းလို့လည်းဖြစ်လာတယ်ပို့ပြီးတော့ရင်းနှီးလာတယ်တယောက်ကြောင့်တယောက်ပြီးလာပြီးတော့တွဲစီစဉ်ပြီးပြီးတော့ဘာမှတွေဝက်ထိန်ချန်ထားစရာမရှိတော့ဘူးပြီးတော့လည်းနှစ်ယောက်နားလည်မှုလည်းပို့ပြီးတော့တိုးပွားလာတယ်ဆိုတော့ relationship ကတော့နည်းနည်းအချိန်ကြာလာလေးပို့ပြီးတော့ဟိုပြက်ဖို့ကနည်းနည်းခတ်သွားတာပေါ့နော်ဒါပေမဲ့နောက်တစ်ခုကဘယ်လိုလဲဆိုတော့ကြာသွားတဲ့ခါမှလည်းညင်းဝင်လာတတ်တယ်ဒါလူတိုင်းပေါ့နော်ဟို relationship တိုင်းပဲကြားတဲ့ခါမှာအကြောင်းမောင်းမြဲမြဲများသွားနေညီမလူတိုင်းဆိုတော့ပြောချင်တာဘယ်လိုလဲဆိုတော့ဘယ်သူမှတော့ဒီစက်သားဟဲသူကိုနေတိုင်းဖားချင်တယ်တော်တော်များတယောက်လားအဲ့မှာနည်းချုံလေးအဆက်လေးရောလားဘာလို့ခါလေးအချင်းလေးအဲ့ဒါလေးဒါကိုယ့်ရဲ့ကိုယ်ဘယ်လိုမျိုးဖန်တီးမလဲဒီ relationship ကြီးကိုပြင်ဆင်အောင်ကောင်းဘယ်လိုလုပ်မလဲဆိုတော့အခုပုံမှန်ပြီးတော့ပေါ့နော်အခုလည်းမပြတ်မို့ပါဘူးကြားထဲမှာသုံးလေးကောက်ပြတ်တယ်ပြတ်ပေမဲ့လည်းဒီလိုပဲပြီးသွားပြီလို့ဇလန်ထင်တာပဲပြီးတော့ပြင်ပြန်ဆက်သွားရတယ်ပဲအခုတော့အဆင်ပြေနေတယ်အဆင်ပြေနေတယ်အားလုံးကလည်းဟိုကျွန်တော်ညချစ်ကြရတယ်ဝမ်းသာတယ်ပေါ့နော်ဒါပေမဲ့ဘဝမှာလည်းအရှိမှလည်းဟိုအမှန်ပြင်မဲ့နဲ့ကိုယ့်ရဲ့အိမ်တော်ဘက်ကိုလည်းဆုံးရှုံးခဲ့ပြီးပြီဆိုတော့ကျွန်တော်ဘယ်အရာမှကန်ဒီကမတော့မတွက်ထားဒီကျွန်တော်လက်ခုလက်ရှိမှာကောင်းအောင်နေမယ်သူ့ပုံမှာဖြူစင်ရိုးသားစွာနဲ့မဖောက်ပြန်မဲ့နဲ့ချင်မယ်ပေါ့နော်ဒါပေမဲ့တချိန်ကြရင်လူကန်စရာတော့ပြောလို့ရမှာမဟုတ်လေကိုယ့်ဘက်ကမဖောက်ပြန်ကိုယ့်ဘက်ကဘာမှမလုပ်ဘူးဆိုရင်တော့မသူ့ဘက်ကညင်းငွေကြလေညင်းငွေတော့မှာဒါတပည့်တနည်းအချိန်မှာသူ့ဘက်ကညင်းငွေသွားရင်တော့ကျွန်တော်တော့ကိုယ်နဲ့မဖြစ်ချင်တဲ့မနေချင်တော့လူပြောက်ကိုတော့အတင်းနေဟိုချက်ကုတ်ချက်ခဲဆွဲထားမှာမဟုတ်ဘူးဘာလို့ပဲပြောလိုက်ပါဘာလို့ဆိုတော့ဟိုသူ့အတွက်လည်းပြောမှာပြောနေမှာမဟုတ်ဘူးလေကိုယ်ကရန်လည်းအဲ့တနည်းတစ်ချိန်သူ့ချောရကြကြောထားပြီးတာတကယ်လို့များပြတ်သွားမယ်ဆိုရင်လည်းတကယ်ကြီးလို့ပဲဟိုအမုန်းနဲ့လမ်းမခွဲပဲနဲ့အဲ့လိုချက်ချင်းနဲ့ပဲလမ်းခွဲပဲပေါ့နော်အဲတကယ်လို့မပြတ်ဘူးဆိုရင်လည်းဟိုဟာသူ့အတွက်ကိုယ်ဒီအကောင်းဆုံး partner တရားဖြစ်ရမယ်သူ့အတွက်အကောင်းဆုံးလက်တွဲဖို့တရားဖြစ်ရမယ်သူ့တွဲခဲ့ရည်စားရင်လည်းရှင်းလိုက်ကိုယ်ဒီအကောင်းဆုံးဖြစ်ရမယ်ဆိုရင်ဟာမျိုးနဲ့ပဲကျွန်တော်တွဲပေါ့တကယ်လို့များကိုရုတ်တရက်သေလွားခဲ့သည်ရှိတော့သူ့လည်းပြောထားပြီးနောက်တစ်ယောက်ရှာပါလို့ဘာမှ guilty ဖြစ်နေနောက်တစ်ယောက်ရှာဘာဖြစ်လို့ဆိုတော့သူ့ကိုတယောက်တည်းအထီးကြံမနေခဲ့သေးဘူးကျွန်တော်စကားအကုန်ပြောထားတာဟုတ်အခုတော့အဆင်ပြေပါတယ်အဲ့လိုကျွန်တော်နဲ့အလုံးချစ်ကြတဲ့အတွက်လည်းအများကြီးဝမ်းသာပါတယ်အဲကျေးဇူးလည်းအများကြီးတင်ပါတယ်ရာကျွန်တော်တော့ရှီကြီးကတော့မြဲတော့ပေါ့လေဟုတ်ကဲ့ပါဟုတ်ဟိုအဲ့မှာအကြာကြီးပုံနေဖြစ်သွားတာသူ့ကြောင့်ဆိုတာကဘယ်လောက်ပါဆက်ပြေဝပဲဖြစ်သွားမယ်ဟုတ်တယ်အပြေဝလို့ပြောရမှာပေါ့စိတ်ကလည်းကျွန်တော်ကရဲသဝင်တို့တက်တာဝင်တို့တက်တော့ချစ်ကစားချစ်ခစားကြတယ်လည်းသူ့ကိုထားပြီးတော့ကိုမြမာပြည်မှာတကူလို့ရှိရလို့ရှင်တာတွေကိုလူပြညာလို့တွေလည်းမလုပ်ချင်စိတ်ကဒီဘက်ကိုပဲအားတန်တည်ရမလားမော်နေအောင်မော်နေချင်းချစ်ကပါတဲ့ကလာလူလားလူပဲအဲ့လိုဆိုတော့
အဲ့မြန်မာပြည်ပြန်လဲပြန်မရောက်မနဲ့သူနာပဲနည်းနည်းကြာတော့နည်းနည်းခွဲလို့ရပါပြီသူလည်းအလုပ်နဲ့ခဏခဏခွဲရတယ်ပြန်မလားအဲ့ကြာအဲ့ကြာတော့ YouTube ပြတ်သွားတယ်အဲ့ကတော့ဘာလဲငါဘာသာဘာလိငါပြန်လုပ်မယ်လို့ဒီမှာဆိုရင်အမေရိကန်မှာကြာမလို့ဆိုတော့ကိုဝါနာပါရောကျွန်တော်ဒီမှာဘာမှလုပ်ပြရင်ဘာမှမလုပ်ဘူးကက်စီတွေပါပဲသွားမနေဘာအော်ဒီရှင်းမှလည်းမသွားဘူးဟိုဇလန်းလိုလေးခုတော့ရိုက်ဖြစ်တယ်ပေါ့လေတလောက်ပါပဲဟိုကျွန်တော်အများကြီးမလုပ်ဖြစ်သလောက်ပဲအော်ကျွန်တော်တို့ခုရရခဲ့ရဲ့ဟုတ်တယ်ကျွန်တော်အော်ဆေးရုံကြော်ညာသည်ဘုတ်လာအဲ့လိုတခုရက်လည်းပြအဲ့ဒါလည်းဘယ်စီနေမှမသိပါဘူးရက်တော့ရက်လည်းပြအဲ့လောက်ပဲကျွန်တော်ဒီမှာလည်းဘာမှတိတ်မလုပ်ဖြစ်တော့လေဟိုတစ်ခါကြာလဲအော်တစ်ဖက်ကပြန်ကြည့်နေဟိုအေးချမ်းချမ်းမှာပဲဒီမှာလည်းနေရထိုင်ရလဲဟိုကို living standard နဲ့ဟိုကိုနေထိုင်ရပတ်ဝန်းကျင်ပါညာအကုန်လုံးကအဆင်ပြေချောချောမွမွေပဲပြည့်ပြည့်စုံစုံပဲနေရတာပေါ့နော်ဒါပေမဲ့လည်းကိုဝါသာပါတဲ့လူပညာလုပ်တွေလုပ်နေရတာဆိုမလုပ်နေရဘူးမလုပ်နေရတဲ့အတွက်ဟိုဘဝကြီးမှာတနေ့တနေ့အချိန်တွေ waste ဖြစ်နေလို့လည်းခံစားရတယ်။ဒါပေမဲ့နှူးပြန်လုပ်တွေမြန်မာပြန်လာတော့ချက်လုပ်လို့ရမလားဆိုတော့လေကိုယ့်ရဲ့အချိန်တွေနဲ့တင်မှာမြန်မာနိုင်ငံကလည်းကူကနာမည်ကြီးလည်းမဟုတ်လေပေါ့ဟိုခစ်ပေါ့ပေါ့ပင်လည်းမဟုတ်ဘူးသိရမလားမြန်မာနိုင်ငံမှာလည်းဟိုနာမည်ကြီးလူနောက်လိုက်ကြတော့ကိုမြန်မာပြန်လာရင်လည်းနှူးပြန်လုပ်တွေကနေ့စဉ်ရက်ဆက်ရှိနေဖို့ဆိုတာတွေ့တာပေါ့ဆိုတော့အော်ကဒီတိုင်းပဲဒီဘဝပေးအချိန်တွေတိုင်းပြန်လေးပဲကောင်းပါတယ်ပေါ့ဒါပေမဲ့ကိုမြန်မာပြန်လာရင်တော့ကျွန်တော်တခြားနှူးပြန်လုပ်တွေတခြားဒီဘွားရေလုပ်ငန်းတွေမှာတွေ့လို့မယ်ဆိုတော့ရမ်းမှန်ရခါလေးကို့လာခေါ်တာမျိုးလို့ကို့လာငါမျိုးဆိုတော့ရိုက်ဖြစ်မယ်ပေါ့အဲ့လိုပုံစံမျိုးလေးနဲ့ကျွန်တော်ပြန်လာပြီးတော့လည်းတခြားဒီဘွားတွေလည်းတွေ့လို့မယ်ဆိုပြီးကျွန်တော်ဆုံးဖြတ်ထားတာပေါ့နော်အဲ့နဲ့ဒီနေ့တည်းပြန်လာမယ်ပေါ့ဒီနေ့တည်းပြန်လာကောင်းပဲပေါ့ပဲပေါ့အမေကလည်းပြန်လာသေးတယ်အေးကဒီဘွားရေလည်းပြန်လာဦးစီးပြီးလုပ်စေချင်တယ်ပေါ့လုပ်မယ်ဆိုပြီးတော့မှအခုဒီမှာကိုဗစ်ကြီးဖြစ်ရတယ်အဲ့လိုပိတ်ပြီးပြန်တယ်ဖြစ်တယ်နောက်ထပ်တစ်ခုရှိရလေဟိုပေါ့နော်ဒါအကိုဒီပေါ့ဒါပြပမှာသွားပြီးမနေခင်တော့ကဒီမှာအမှုပညာလုပ်တဲ့အကိုနည်းနည်းဆက်တယ်လို့ပြောရပါမရှင်ဒါမစ္စတာပြိုင်နဲ့ပြီးတော့ဒါပြပနဲ့ပတ်သက်တဲ့စုရယ်ဆိုတော့အမြင့်ဆုံးနေရတယ်ပြီးတော့နောက်ထပ်သွားခဲ့မှာရိုက်ခဲ့တဲ့ဇကားတွေတင်ခဲ့တဲ့ကားတွေရတယ်နည်းနည်းပတ်သက်တဲ့စိတ်ဝင်စားတွေကိုထမ်းမှုများစေတဲ့ကားတွေလည်းဖြစ်ခဲ့တယ်ပေါ့နော်ပြီးတော့ဟိုရောက်သွားပြန်တော့လေဒါအကိုရဲ့ relation နဲ့ပတ်သက်ပြီးတော့ဝေဖန်မှုတွေရှိခဲ့တယ်ပေါ့နော်ဒါပေမဲ့ဒါနောက်ပိုင်းကျတော့ပတ်သက်တဲ့လက္ခဏာတွေချစ်ကြရပေါ့အဲ့လိုဝေဖန်မှုတွေအများကြီးကြုံတဲ့အချိန်တိုင်းပေါ့နော်ဒါကြည့်ရတာကို interview တွေဖြစ်ဖြစ်လူမှုကရစာမျက်နှာဖြစ်အခုရှောက်ထွက်သွားခြင်းဆိုတာဘယ်တော့မှမရှိခဲ့တဲ့လူတရားကိုတွေ့ရပါတယ်နော်ဟုတ်အခုရဲ့စိတ်ကလေးကိုအခုဘယ်လိုပြောပြချင်လဲပေါ့အချို့ကျရှောက်ထွက်သွားရတဲ့ဒီအချိန်မှာဘာမှမပြောပြချင်ဘူးဆိုတဲ့အချိန်တွေပဲရှိရများလို့အခုကျအဲ့လိုမဟုတ်တာတွေ့ရရရှိတော့ကျွန်တော်ကငကိုရဲကြီးအမှန်တိုင်းပြောရရင်ဂေးဆိုတဲ့အရာကိုဟိုကိုရဲကငါ၆ပါငါ၆ပါငါဂေးပါဆိုလိုက်တာမပြောတာသူသွေဝက်ပြီးတော့လဲကျွန်တော်မနေခဲ့ကိုနေကျင်လိုပဲနေရဟိုးရင်တွေကဟိုးရင်တွေကမေးလာရင်လည်းဟိုဟိုဟာအင်တာဗျူးမေးနေတာဟိုဟာကို့ရဲ့မြန်မာနိုင်ငံအခြေအနေရရောပြီးတော့ကို့မိဘလည်းໃຈလားໃຈလားໃຈလားမသိဘူးသိရမလားဟိုဟိုမိဘတော့သဘောတူတယ်မှန်တယ်ဆိုပေမဲ့လည်းသူ့ရဲ့တခြားနောက်ဆက်တွဲကြိုးစက်တွေလည်းသူတို့ရင်ဆိုင်သေးခြင်းမသိရမလားအဲ့ဒါနဲ့ကိုလည်းဩမေးတဲ့တစ်ခုနှစ်ခုတော့ရှိရပေါ့နော်ဟိုဟုတ်ဒီပါဒီကို့ဟာကိုရက်ဆောင်တော့မဖြေခဲ့ဘူးမဖြေခဲ့ဘူးဆိုတာလည်းဟိုအဲ့လို reason တွေပေါ့ဒါပေမဲ့ပုံနေထွက်သွားတဲ့အခါမှာကျတော့ကျွန်တော်ကဒါယူလိမ်နေခြင်းသိရမလားဒါအမှန်တရားပဲလေအဲ့တော့လေ oh maybe that is meant to be that way ပေါ့နော် everything happen for a reason လို့ပဲသတ်မှတ်လိုက်တယ်။ရာတိုင်းဒီဖြစ်ဖို့အကြောင်းပါလာလို့ဖြစ်လာတယ်။ဆိုတော့ကျွန်တော်လိမ်နဲ့လိမ်နဲ့ငိုရဲရလဲပုံမလည်းသမားဆိုလို့ငါဂေးပဲဟုတ်တယ်ပါဖြစ်တယ်။ This is me who I am အဲ့တော့ဒီအပေါ်မှာလဲဟိုပြီးတော့ကိုယ်တကရောက်နေရလည်းမဟုတ်ဘူးကိုကသူများသားများဆော့ကားနေရလည်းမဟုတ်ဘူးဟိုကမိဘဆော့ကားနေရလည်းမဟုတ်ဘူးကိုကကိုဘွားကိုအေးအေးချမ်းချမ်းလေးပဲဖြတ်သန်းနေရတယ်ပြဆိုတော့ဟိုကျွန်တော်ဘသူပစ္စည်းမှလည်းမတော်ဘူးဟိုကဘသူဟိုကသားမယောက်မှလည်းပြင်မာနေရမဟုတ်ဆိုတော့ဒါကအမားတခုလုံနေရမဟုတ်ဘူးအမားတခုလုံနေရမဟုတ်တဲ့အတွက်လည်းကျွန်တော်ဒီဘဝကြီးကိုလွတ်လပ်စွာနဲ့ပဲဆက်နေတော့မယ်ပေါ့နော်အဲ့ဒါနဲ့ပဲဆုံးဖြတ်ချက်ချပြီးတော့အမှန်တိုင်းရှိရှိတိုင်းပြောတယ်ပြောပြီးရဲ့နောက်ပိုင်းမှလည်းဘယ်လိုဖြစ်လဲဆိုတော့ဟိုပရိသတ်တွေကလည်းဘယ်တော့မထင်မှတ်ထားလောက်ပေါ်ပြီးအားပေးတယ်ဂိဖြစ်တဲ့အတွက်ကိုလည်းပြီးတော့လည်းသူတို့ရှိရတဲ့ယက်တိပေးပါဆိုပြီးပြောကြတယ်တကယ်တကယ်လည်းတခြားပြန်တွေးကြည့်မြန်မာနိုင်ငံမှာ LGBT ဆိုတာအများကြီးပဲနေနိုင်ငံလုံးတိုင်းနာနဲ့အများကြီးပဲသူတို့ရဲ့မိသားစုဝင်တွေရှိရယ်သူတို့ကိုချစ်တဲ့တကယ်ချင်းမိတ်ဆွေပေါင်းစပ်တွေရှိရယ်သူတို့ရဲ့လူတော်မတော်ရဲ့သူတို့ရဲ့စိတ်တွေသူတို့ရဲ့ mentality ပေါ့ကျွန်တော်သူတို့ empower လုပ်ပေးရမယ်ဆိုတဲ့အသည့်စိတ်တစ်ခုကပို့ပြီးဝင်လာတယ်ဝင်လာတဲ့တည်းလဲကျွန်တော်ထိပြေးချင်းပေါ့တော့တောက်လျှောက်လဲဒီ LGBT အားလုံးအတွက်ကို LGBT ရောတော့ LGBTIQ A+ ဘာအများကြီးပဲမသိကိုရာမလိုက်မပြီးတော့အခုတဖြည်းနဲ့လေစလုံးနေပေါင်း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 လာရှေးကြီးဖြစ်သွားပြီ LGBTIQ ရေပြီးတော့နောက်က A ရေနောက်ဆုံးကဘာဆိုတော့နေပါလေရှိသေးတယ်မသိတော့အဲ့ဒါထားပါတော့အဲ့လိုလူတွေအတွက်ကို
ရှိရနေမမမရက်တည်ပေးမယ်အနုပညာရှင်တွေလည်းအများကြီးလိုပဲကျွန်တော်တင်ဖက်လုပ်နေလို့လည်းမရဘူးပေါ့နော်အဲ့တော့ဘာဖြစ်ကိုဘက်ကတော့ဟိုအနုပညာရှင်တွေလည်းဒီ LGBT ရေးပေါ်ပါဝင်မဲ့သဖို့ကျွန်တော်တော့ပြောခြင်းတယ်ပြီးတော့လေကိုရိုင်းလည်းတောက်လျှောက်လုပ်ပေးနေပေါ့နော်ပြီးတော့လေဒီကျန်သားတော့ဟိုဒီဖက်ချန်နဲ့ပတ်သက်ပြီးတော့သွားပြစ်တယ်ပေါ့အဲ့ဒါလေးတော့အနုပညာလှုပ်ရှားမှုနေနဲ့တော့လုပ်ပြစ်တယ်လို့ပြောရမှာပေါ့လေဒီမြန်မာနိုင်ငံထွက်ပြီးရဲ့လေအာမြန်မာနိုင်ငံမှာဟို2019တော့ဟိုဟာမစ္စတာဒူဇဝေါ်ပြိုင်ပွဲကိုကျွန်တော်ဦးစီးကျင်းပပြီးတော့အင်ရှန်နိုင်ငံနေနဲ့ကျင်းပတယ်ပေါ့နော်အဲ့နောက်ပိုင်းလဲသူတို့ကနှစ်တိုင်း20တနိုင်ငံတနိုင်ငံပြောင်းပြောင်းပြီးတော့ကျင်းပတိုင်းလဲကျွန်တော်ဖိတ်တယ်ဖိတ်တော့လဲနှစ်တိုင်းသွားသွားပြီးတော့ဒိုင်နမီလုပ်ဖြစ်တယ်ပေါ့တစ်နှစ်ကအီတလီမှာမနှစ်ကမောက်ချာမှာပေါ့နော်အဲ့ဆိုတော့ဘာဖြစ်ကိုယ်အနေနဲ့လဲ connection လဲတိုးတယ်ပြီးတော့မိတ်ဆွေပေါင်းစည်းတွေလဲပို့တိုးတယ်ပြီးတော့ဘဝမှာအတွေ့အကြုံတွေလဲပို့တွေ့ရတယ်ပေါ့နော်ပြီးတော့လဲအီတလီသွားတော့ဆိုလဲအဲ့လိုပဲမိတ်ဆွေတွေအီတလီဒီဇိုင်နာတွေအမီဒီယာတွေသူတို့နဲ့လည်းဟိုတွေ့ကြရတယ်သူတို့နဲ့မိတ်ဆွေဖြစ်တယ်ပြီးတော့သူတို့ရဲ့မီဒီယာမှာလည်းဖော်ပြခွင့်ခံရတယ်ပေါ့နော်အဲ့လိုမျိုးပေါ့မောက်ချာမှာလည်းလို့ပဲဆိုတော့ကိုရွေးချယ်လိုက်တဲ့ကိုဘွားလေးကိုလည်းပရိသတ်ကိုအားလုံးကိုဒီကိုချစ်တဲ့လူတွေကိုမြင်သိခြင်းနဲ့ပေါ့နော်ပြီးတော့ဒါကကိုရေးသောကိုတမိုင်းပဲလေအဲ့လိုဆိုတော့အဓိကတော့ gay ပဲဖြစ်နေဖြစ်နေ straight ပဲဖြစ်နေဖြစ်နေပေါ့ဘွားကိုရှုံးမပေးနဲ့ပေါ့အဓိကတော့အဲ့ကျွန်တော်ဘာပဲဖြစ်ဖြစ်ပေါ်ပြနေရတယ်လူတွေအားလုံးကိုရောဒီ LGBT အားလုံးကိုရောဘဝအောင်ရှုံးမပေးဘဲနဲ့ပြုံးဘဝအောင်ရှေ့ဆက်ချဖို့ပေါ့အဲ့တော့ဆိုရင်တော့ဘဝအောင်မြင်မှုတွေဆိုတာလက်ကမ်းကျိုးစွန်တွေမှာအဓိကကိုရှုံးမပေးဖို့ပဲလို့တော့ဒီပတ်မှာတော့ LGBT support လုပ်တယ်ပေါ့နော်ဒီမြန်မာနိုင်ငံမှာလုပ်တဲ့လူတွေရှိတယ်လို့ပဲဒါဝေဖန်မှုတွေလည်းရှိတယ်ဒါပေမဲ့အခုဒီမြန်မာနိုင်ငံပြည်သက်တွေပြောပြရဲကျွန်မကိုယ့်ရဲ့ partner ကိုဘယ်လိုရှင်းပြရသေးလဲပေါ့နော်ဒါမြန်မာနိုင်ငံနဲ့ဆက်ဆက်ပြီးတော့ဒါသူကမြန်မာနိုင်ငံနဲ့အရင်ချင်းချင်းမှုရှိမယ်လို့တော့မထင်ဘူးเนาะဟုတ်သူ့ဟိုကလေအမှန်တိုင်းပြောရရင်တော်တော်တော့ရှင်းပြရယူပါရှင်ပြပြောတာပထမကသူက social media မသုံးဘူးဒါပေမဲ့လေဒီနိုင်ငံမှာမွေးပြီးတော့ဒီနိုင်ငံမှာကြီးပြီးတော့ဒီနိုင်ငံမှာလည်း LGBT ဆိုတာဟိုလက်ခံလာတာဟိုပြောမယ်တိတ်အကြိုက်မဟုတ်သေးဘူးလေကျွန်တော်တို့ဟိုကြီးမှလုံခဲ့တော့နှစ်ပတ်နှစ်လောက်တော့မသိဘူးသမိုင်းရောက်ရှိရထားပြီပေါ့ရုပ်တရက်ဆိုတော့ခေါင်းမထွက်ဘူးလားအာဒါပေမဲ့သူကကြတော့နားလေဘိုးကတော့သူနည်းနည်းလေးတော့ဟိုပြောရတာပေါ့နော်ပြောရတယ်ဆိုတာလေအချို့အရာတော့ social media တိတ်မတင်သေးဘူးဟုတ်ဂျပန်နေပါလေသူသိမ့်မရဘူးပေါ့သူကိုယ်တိုင်လည်းမတော်ဘူးဒါပေမဲ့ပြောချင်တာလေမြန်မာနိုင်ငံမှာလို့အဲ့လိုမဟုတ်ဘူးလို့အဓိကဟို gay ပေါင်းပြောင်းများစွာရှိရ LGBT lesbian တွေလည်းရှိရ transgender တွေလည်းရှိရဟိုသူရဲ့ life ကဒီအမေရိကန်လူတွေလို့မဟုတ်ဘူးလို့နေရတာအဲ့အဲ့ဒီအတွက်ဘာပဲဖြစ်နေဘာပဲဖြစ်နေဖြစ်နေပေါ့နော်ဒီ LGBT တွေကိုပို့ပြီးနားလည်လက်ခံမှုတိုးပွားလာစေဖို့အတွက်ကငါတို့ရဲ့တစ်ဖက်တစ်လမ်းနေဟိုဟာပြောစရာရှိ motivational speaker တယောက်နေနေပေါ့နော် influencer တယောက်နေပြောစရာရှိတာပြောရမှာပဲပြောမှသာဖြင့်လူတွေရဲ့အမြင်မှာအတွေးခေါ်တွေပြောင်းလဲလာမှာအဲ့အတွက်ဟိုဒေးနီဆမ်မွန်ဟူဒေး look up တွေပေါ့နော်သူတို့ရဲ့ idol တယောက်နေနေသူတို့ရဲ့ဟို inspiration တယောက်နေနေမမမရက်တည်ပေးတဲ့လူတယောက်ဆိုတာလို့ရတယ်လေအဲ့အတွက်လည်းကိုဘွားမှာလည်းဒီလိုပြောနိုင်တဲ့အနေထားလေးလည်းရှိတယ်ပြောခွင့်လည်းရတဲ့အခြေအနေမှာတော့ကျွန်တော်အချိထွက်ပြီးတော့ပဲပြောချင်တယ်ပေါ့နော်အဲ့တော့လေသူတို့ပြောပြတာသူတို့နားလဲပါတယ်ဒါပေမဲ့လည်းတိတ်ပြီးတော့ဝင်တော့မပါဘူးတခါလေးကြာရင်ဟိုပုံနေပါတယ်တည်ရင်လားလေသူကပုံနေတိတ်မတင်သေးဘူးအဲ့တော့ကျွန်တော်တို့တယောက်ပေါ်လဲမတင်ပြစ်ဘူးမတင်ပြစ်သလိုဖြစ်တာပေါ့နော်သူကပုံနေရိုက်တာလည်းမကြိုက်ပြန်လိုက်ခေါ်လာဟင်ပြန်လိုက်ခေါ်လာမယ်ခေါ်လာမယ်သူလည်းတော့စိတ်ဝင်စားတဲ့လူတွေလည်းများတယ်လို့ပြောရမယ်နော်အဲဘာလို့သူအလုံးနဲ့ဟိုသူအလုံးနဲ့ပြန်မှာသူအလုံးက uniform ဝတ်ထားလို့ရှိရင်စိတ်ဝင်စားကြတယ်ပြီးတော့တငယ်ချင်းချင်းဆိုတော့ကိုယ်နောက်ကြတယ်သိရမလားဒါအားကြကြရတယ်ရှိတော့ဟိုသူပေါ်တော်တော်စိတ်ဝင်စားမှုတွေများတယ်ဒါပေမဲ့ဆိုအခုရွေးချယ်မှုလည်းမှန်ကန်တယ်လို့ပြောကြတဲ့လူတွေရှိရတယ်ရွေးတတ်တယ်ပေါ့နော်ဒါဟို partner တယောက်ကရွေးတယ်သူလည်းကျွန်တော်လည်းကြိုက်တော့သူကစားတောက်ဆိုင်မှာပဲလို့သူကဘိုင်းလို့မဟုတ်စားတာကျတော့သူလည်းကျွန်တော်လည်းစားကြိုက်တော့သူကအေးဖတ်တော့ fine ကဝင်နန်းပေါ့နော်ဒါပေမဲ့သူစီမှာဒီ aviation degree ရှိတယ်ဒီလေယာဉ်နဲ့ပတ်သက်ပြီး degree ရှိတယ်အာတချို့ကြတယ် pilot ယူကြတယ်တကယ်မဟုတ်ကျွန်တော်သူနဲ့စကြတယ်တော့ restaurant က employee ဦးတာမဝင်နန်းတယောက်ပဲအာအဲ့ရနေမှာသဖြင့်ဟိုကျွန်တော်ဟိုစတွေ့တယ်ပေါ့နော်စတွေ့ပြီးတော့ကျွန်တော်ဟိုမြန်မာနိုင်ငံပြန်ပြီးတော့ကျွန်တော်ဒီ fashion လုပ်တယ်အဝေးကနေကျွန်တော်စကားကြီးပြောပြနေတယ်သူကလည်းခဏလေးตัวละหัว air traffic controller ติไอ้ห่าตั้วပြီးတော့ဟိုဟာသင်တန်းตั้วတက်မယ်အဲ့ဒါနဲ့အဲ့ဒီဘက်ကိုလောက်တာလောက်ပြီးတော့မှ air traffic controller ဟိုตั้วရင်ဖတ်လောက်တာဖတ်လောက်ဝင်နေအဲ့ရနေတွေ့သွားသူ qualify ဖြစ်ဘူးပေါ့ qualify ဖြစ်တာနဲ့မှသူ pilot လောက်မယ်ဆိုပြီးတော့ဒ
ီ pilot လုပ်ဖို့ကို9500ဟုတ်သူကတခြားဟို pilot တစ်ချင်တဲ့ကလေးတွေကို instructing လုပ်ရတယ်အဲ့တော့သူကအဲ့ဒီ San Diego ကိုကျွန်တော်တို့ပြောင်းရပြီးတော့အဲ့ရလေးရင်เจ้าမှာသူကတခြားเจ้าသားတွေကိုသင်ပေးရပါမသင်ပေးနဲ့သူရဲ့ပြန်တန်းတဲ့အဲ့ဒီနိုင်ကြီးတွေကိုဟောစုပါတာပေါ့နိုင်ထောင်ကပြီးတော့ဒီအလုပ်တွေရှာပဲရှာတော့ဒီအလုပ်ရတယ်အခုကျတော့ pilot ဖြစ်သွားပါနောက်နှစ်နှစ်ဆိုနောက်တစ်နှစ်ဆိုရင်ဟုတ်တယ်နောက်နှစ်ဆိုရင်သူကတင်ဖြစ်ပြီဟုတ်ဟောသူသူ့ဘဝတောက်လျှောက်လို့တိုးတက်လာတယ်တောက်လျှောက်လဲကျွန်တော်ဘေးနားနေပဲသူ့ခြေလုံးပဲဆိုးတူကောင်းလဲပေါ့နော်ဟိုအဲ့လိုပဲရှိနေရင်လည်းပဲဒီလိုမှပဲကျွန်တော်တော့လိုလည်းမဟုတ်ပါဘူးကျွန်တော်ကအေးချမ်းချမ်းပါပဲဘယ်လိုမျိုးလေနေ့တရားစိတ်ညစ်ရတဲ့အချိန်တွေရှိတယ်တစ်ခါရတဲ့အချိန်တွေလည်းရှိတယ်ပျော်တဲ့အချိန်တွေလည်းရှိတယ်အဲ့လိုအဲ့ရနေမှဒီ relationship တခုကလည်းသို့တူကောင်းပဲရှင်ရှင်နဲ့ခုတော့အုံနှစ်ရှိသွားပေါ့ကျန်တာတော့မရှိပါဘူးထွေတူတူအမှုပညာရှင်တွေသတင်းဦးသတင်းထူတွေကိုအချိန်နဲ့တပြေးညီသိရှိစေနိုင်ဖို့ Top Star Channel ရဲ့ Facebook page ကို like လုပ်ပါ Top Star Channel ရဲ့ YouTube channel ကိုလည်း subscribe လုပ်ထားပေးပါ